ဒုံလေးအမောင်းတို့ဒီကုတော်ပဲရတ္တအာဂါလာကုန်ပြီအတ္တစကြကုန်နေပြီလို့ဒီလိုမေးတဲ့အခါကျတော့သူတို့ကသူလီကိုဖြစ်တော်ကိုမိမိတို့ရဲ့နေရင်မိခိလာပြီကိုတိုက်ရိုက်မပြောဘဲနဲ့တခြားမြို့ရွာရဲ့နာမည်လွှဲပြောပြီးတဲ့ကာလဒီမီတော်မြို့ရွာကပါအဲ့ဒီလိုပြောကြတဲ့အခါတေနာဟိသာဓုဒလိုဆိုရင်ကောင်းပါပြီကျုပ်တို့ဓမ္မခသဒါပဆိုတော့ခါသာမိလိုက်လှေမဲ့မိမိတို့ရဲ့အမှုကိစ္စကိုမလစ်မဟင်းရအောင်ဒါဝင်ထောက်ဆောင်တဲ့အတွက်ထိုတရားတပါးတော့မိမိရဲ့အသွေးလူယုံတော်တွေဖြစ်ပြီးရတယ်ရမဟောရဲ့လူတွေအဲ့ဒီလိုအသွေးလူယုံတော်တွေဖြစ်ပြီးတော့တရားတပါးတော့တရားတော်မိလို့ထမ်းပါဒီလိုလူယုံတော်တွေဖြစ်ပြီးနေကြတဲ့အထက်တနေ့တော့ကပိလဒီသင်္ခဗလကမင်းဆိုတဲ့ဒီမင်းကလက်နဲ့များသူပြင်းရှင်းလဲစစ်တပ်များကိုသူရုံးစုတယ်ဒီအချင်းအရာကိုမဟောဇရာရဲ့သူလျောကမြင်တော့မဟောဇရာဆံသဝန်စွာပို့မယံဒီဝဣဒဘဝတံဣဒံနာမကရိတတိတိနာသာနာမဒီဝအရှင်မင်းသားဖျားမယောကျွန်းလို့တို့ဒီဣဒဤသင်္ခကပိလပြည်၌ဣဒံနာမကရိတတိဤမည်ရှိသောအမှုကိုပြုပေအပ်ဣတိဤသို့နာနာမပဝတိပတိကိုဖြင့်နာနာမမသိပါကုန်အရှင်သာကျွန်တော်မျိုးတို့နေတဲ့ဒီကပိလပြည်မှာဤမည်ရှိသောအမှုကိုပြုလုပ်လိမ့်မယ်တော့အကြောင်းကိုတော့အမှန်ကျွန်တော်မျိုးတို့မသိဘူးအာဟုဒာနိသစ္စာပေတိအာဟုဒာနိလည်းနဲ့တကောသစ္စာပေတိစီရင်စေ၍နေပါသဖြာသေနံသိင်္ဂတတိသေနံစစ်တကောသင်္ဂတတိယုံစု၍နေပါသဖြာတုံးလေးအရှင်သာတို့သည်ပုရိသဝိသေတိယောက်ျားလူသောကောင်းတို့ကိုပေတ္တဝါစေလို့၍ဤမံဘဝတည်းဤဖြစ်ရကိုတထတော်အမှန်တန်သာနာထသိအောင်ကျိုးကုန်အားထုတ်စင်ပါကုန်သဖြာလို့ဒီလိုအမှားသဝံလွာမြမဟောတထာဓမ္မရှုဝတ်တဲ့သဝံလွာမြပို့ဒီလိုသဝံလွာပို့တဲ့အခါမဟောတရာကဒီစာပတ်ပြီးတော့လူအိမ်မှာရွှေကြိုက်နဲ့မွေးကြာကြီးနဲ့ပောက်ပောက်ရောပြီးကျွေးရဟင်းကြီးနဲ့ရောတဲ့ရေကိုတိုက်တဲ့မာဒရခေါ်သောရှင်အနန္ဒအလောင်းကြီးသားရှိမာဒရခေါ်တဲ့ရှင်အနန္ဒအလောင်းကြီးသားကိုလက်ရလက်မောင်းဆက်ပြီးတော့လက်မောင်းပေါ်မှာတင်ပြီးတော့သံမအချင်းမာဒရကြီးမင်းကပိလရထေကပိလတန်းကြီး၌သင်္ခဗရကောနာမသင်္ခဗရတမည်ရှိတော်ရာသမင်းသည်အာဟုဒာနိလက်နဲ့တို့ကိုသစ္စာပေတိခိရာစီရင်စေ၍နေတဲ့အမောင်မာဒရကြည်သာကပိလဒီမှာသင်္ခဗလကဆိုတဲ့မင်းဟာလက်နဲ့များစီရင်နေတယ်လို့ကြားရတယ်စစ်တီဘူပါများရုံးစုနေတယ်လို့ကြားရတယ်တို့အမောင်မာဒရကြည်သာဒီတထထိုကပိလပြည်တို့ကံတော်ဟာသွား၍ဤတော်မှာဤမည်ရှိတော်မူကိုကရောတိပြု၏ဤတိဤတို့တထတော်အမှန်တိုင်းညတဝါသာနာဟိသိအောင်ဆုံးဆန်းရမည်အမောင်မာဒရကြည်သာဒီကနေကပိလမြေကသွားပြီးတဲ့ကာလထိုမင်းဘာလုပ်တယ်ဆိုတာအမှန်သိအောင်အမောင်ဆုံးဆန်းရမယ်ညတဝါသိအောင်ဆုံးဆန်းပြီးတဲ့ကာလသက္ကလသံဘုဒီပံအလုံးစုံသောသဘုဒိတ်တချုံလုံးတို့အာဟိန္ဒိတဝါအာဟိန္ဒာဟိလိလိကြရမည်အာဟိန္ဒိတဝါလိလိပြည်သကာလမေရှင်းလာယထံတို့ဘဝတိန်ပတိညာကိုအာဟာရဟိဆောင်ယူကြရမည်လို့ကပိလပြည်တယ်မဟုတ်ဘူးအဲ့ဒီကိုပထမသွားဘာရဲ့သူလီကိုမောင်းကလေးရှိတယ်သူနဲ့သွားပြီးတော့တွေ့ပြီးတော့သတင်းများကိုဘာဖြစ်တယ်အမှန်တိုင်းမှန်ပြအောင်ဆုံးစမ်းရကပိလဒီကဆုံးဆန်းကြည့်တဲ့အခါကျတော့သဘူဒိတ်တွေဂျွန်းလုံး
တရားတော့မင်းတို့နေကြည်များကိုကြားရောက်ပြီးတော့တရင်များစုံစမ်းနေတဲ့ကာလတရင်များကဓမ္မပြန်ပြီးပို့ရောက်ရမယ်ဒီလိုအမိတ်ပြေးပြီးတော့ကြားရင်းနဲ့ပေါက်ပေါက်ကြီးကြားရင်းနဲ့ရေနဲ့ရောစပ်ပြီးတော့ရေတိုက်အကျင့်တရားအကျင့်တထောင်ချက်အပ်ဆက်အပ်ပြီးတော့ရှင်များဖြင့်အတောင်ကြားများကိုဆုံးလေလိမ့်ပြေးပြီးတဲ့ကာလခိုင်ချစ်သားသွားပြီးတော့လွတ်လိုက်မန္တရဆိုတဲ့ရှင်အနန္ဒအလောင်းကြီးသားကလည်းပဲသာဓုဒေဝကောင်းပါပြီရှင်သားကောင်းရင်ခကြီးကနေပြီးတော့ကပိလကြီးကသွားအလောင်းတော်ထားတဲ့သူလူနဲ့တွေ့ကပိလကြီးကရှိတဲ့သင်္ခဗလကမင်းကစစ်တီယုံစုယုံယုံစုရအလက်နဲ့များပြင်းစင်ယုံပြင်းစင်တာဘာမှသူရဲ့အကြံလားဒီတဲ့ပို့၍ထူးကြံတော့အကြောင်းမရှိပါဒါနဲ့ကပိလကြီးကနေပြီးတော့ခရီးတစ်ဆင့်ပဲရောက်ခဲ့တယ်လို့ဆိုတော့ဥဒ္ဒရတင်္ဆာလအတိုင်းရောက်သွားအဲဒီဥဒ္ဒရတင်္ဆာလအတိုင်းမှာအုတ်ချုပ်တဲ့မင်းလုပ်တဲ့ပုဂ္ဂိုလ်ကသုလနီပြမတ္တမင်းထိုးသုလနီပြမတ္တမင်းမှာကေဝတ်ဆိုတဲ့အမတ်ပညာရှိဘုရောဟိဘုံသားတယောက်ရှိတယ်သုလနီပြမတ္တမင်းကကေဝတ်ဘုံသားကိုအများကြီးမြောက်စားချီးမြှင့်တော်မူတဲ့အတွက်တနေ့တနေ့ကေဝဘုံနာတိအိယာကထပြီးတော့စီမီးရောင်ကြောင်ကြောင်တောက်တဲ့အတွင်းမိမိရဲ့တိုက်ခန်းကရှိတဲ့စီးစိန်ဥစ္စာများကိုသေသေးချာချာကြည်ပြီးတော့သူစဉ်းစားကောင်းဝန်းနဲ့အယံမမသန္တကောအမအယံမမရသောကတ္တသန္တကောဩအခုငါရရှိနေတဲ့စီးစိန်တွေဟာဘသူရဲ့ဥစ္စာတွေပါလဲဘသူကပေးလို့ငါရတာပါလဲဒီလိုကြံစီပြီးတော့ဆက်ပြီးစဉ်းစားမိပြီမှာငါဣညာသသံတကောသုလနီပြမတာတတအယံမမရသောဤငါယခုရနေတဲ့စီစဉ်ပြီးဣညာသတပါသောသူဤနသံတကောဥစ္စာမဟုတ်ချေသုလနီပြမတာတတသုလနီပြမတာမင်းဤသံတကောဥစ္စာပါပြီငါတဲ့အိမ်လုံးပြုတ်ပြုတ်ပြက်ပြက်လင်းနေအောင်ချင်းရောက်ထားတဲ့အဆောက်အအုံးတွေအသောအဆောင်တွေအကုန်လုံးပါချင်းသုလနီပြမတာမင်းနေရာချင်းမြောက်တော်မူထားတဲ့ပစ္စည်းတွေပဲဧဝရီပန္နမယတတာယကံရာသနံတကလသံဘုဒ္ဓိသေအက္ခရာသနံကာတုံဝတ္တိဧဝရီပန္ဤသို့သဘောရှိသောယတတာယကံမိမိအားစီစဉ်ဥစ္စာကိုပြီးပြီသောရာသနံပြည့်ရှင်မင်းကြီးကိုတကလသံဘုဒ္ဓိပေသဘုဒ္ဓိတ်ကျွန်းလုံး၌ဧကရာဇာလုံးအမျက်ဆုံးဧကရေမင်းတရားကိုကာတုံပြုခြင်းမှာဝတ္တတိသိမေ၏ဘယင်ကြီးဧကရေဘယင်မင်းကြီးဖြစ်အောင်ပြုလုပ်မှတော်မယ်လို့အဟိသာဧကပုရောဟိတောဘဝိသံမိသူအကျိုးဆောင်ကိုအကျိုးအောင်သောအနေဖြင့်ငါအရှင်သုလနီပြမတ္တမင်းသဘုဒိတ်တဲ့ဂျုံလုံးဧကရေမင်းဖြစ်တော်မူလို့ရှိရင်အဟိသာငါလည်းပဲဧကပုရိသောသဘုဒိတ်တဲ့ဂျုံလုံးတို့အမျက်ဆုံးပရောဟိဘုရားကြီးဒီဘဝိတ္တံဤဖြစ်ရပြီတော့အာလို့ဒီအကြံဖြင့်ပြန်စီစဉ်းစားပြီးတော့သုလနီပြမတ္တမင်းကြီးတံသွားရှေ့တော်မှောက်ရောက်တဲ့ကာလမဟာရာဇဒုက္ခံတယထမဟာရာဇမြတ်သောမင်းကြီးဒုက္ခံချမ်းညံသာသာတယထအိတ်တော်မူကြရပါကုန်ရဲ့ဇာဖရာညကချမ်းသာသွားအိတ်ဆက်တော်မူရပါရဲ့လားခရာလို့မြေတော်အာမပန္ဒိတအေးပညာရှိချမ်းချမ်းသာသာအိရပါဤလို့အရင်လိုပြောတဲ့အခါကိုဘုံနာကဘာလျှောက်ကလေးဆိုတော့ဒေဝမန္တေတပံအတ္ထိဒေဝသမုဒိနာအိုမင်းမြမန္တေတပံတိုင်းမြင်ပေါ်ရအကြောင်းသူဒီအတ္ထိရှိပါတော့ခရာလျှောက်တော့သုလနီပြမတာမင်းကဘယ်နဲ့ပြန်ပြောတယ်လဲဝဒအာစရိယအာသရိယဆရာဝဒတိုင်းမင်းဘွယ်စကားကိုလျှောက်ထားပြောကြပါလေတိုင်းမင်းဆရာရှိတဲ့စကားလျှောက်ထားပါလေပြောကြပါလေလို့ဒီလိုဆိုတဲ့အခါကိဝုပုံနာကဒေဝသတုကံလုံးမန္တောဘဝိတ္တိဒေဝရှင်မင်းကြီးသတုကံလုံးနားလေးသက်သာကြာရမည်မန္တောအတိုင်းသင်သည်ဘဝိတ္တိဖြစ်ပါလိမ့်မည်ဖေဟာအန္တောနဂရီရဟောနာမနတ်တကလတ်တုံအန္တောနဂရီမြို့တွင်နန္တော်တို့မှာဆိုလို့ရှိရင်ရဟောနာမဖြစ်ွယ်ရမည်ဒီကို
ละดุละจินตนะเดกามตะไหนบาอุญญานังอุญญ์ลงโลกิสสามาตวาจาโซลาพะยาชื่อนั้นโดดเเม่ตู้ตู้ไตมิงจินเม่เเม่โลสึกกวยอากูไม่อยากพุพะดีรอเมงลาอุญญ์โลอะตวนตวาจาโซลาโลตาดุอาสริยะก้าวมีพะยาจีดีโลสุรณีเจมตะเมงาวงคันปี้ดอเมยสวาโดสิติภูบาฉันยันยิ ဥဒ္ဒရပြန်စားလာမြို့တော်ကထွက်မင်္ဂလာဥယျံတော်ရောက်ဥယျံတော်ရောက်တဲ့ဆိုရင်မဲ့ပါလာတော့စိတ္တိဘုရားတွေကိုဥယျံတော်ပတ်ဝန်းကျင်အပြင်ကနေပြီးအဆောင်နေချတာဥယျံတဲ့တော့သုလနီပြမတာမင်းနဲ့ကေယုပုံနာနှစ်ဦးတည်းပဲဝန်သွားကြဝန်ကလာဖရာအလောင်းမင်းမဟောစွလိုက်တဲ့မဟာဒရကြီးသာသုလနီပြမတာမင်းနဲ့ကေယုပုံနာတို့ရဲ့ထူးခြားတဲ့အမှုရာသမြင်တော့ စင်္ကြာဘဝိတာကမေတ္တာကာရဏေနဣဒ္ဓာဤသို့ကုလနီပြမတာမင်းနဲ့ကေဝေပုံနာတို့နှစ်ဦးတည်းသွားရ၌ကာရဏေနအကြောင်းတူသည်ဘဝိတာဘံရှိလိမ့်မည်ဤကံကအကြောင်းတူတစ်ခုကိုရှိရမှာကွာမန္တရကြီးသာစဉ်းစားတာဣဇ္ဇပန္တိတန္တာအာသိခိတဘာယုတ်တကံဂိဉ္စီသူနေသားမိဣဇ္ဇာယနေ့ဖြင့် ပန္တိတန္တနာဤအရှင်သခင်ဒုက္ခမိန်မဟောအားအာသိကိတ္တမယုတ်တကံလျောက်ထားသင့်သောဂိဉ္စီတစုံတစ်ခုသောသတင်းတူကိုသူနေသာမိကြားရမှာဧကံအမှန်ပဲတနေ့တော့ငါသခင်ထံပြန်ပြီးတော့လျောက်ထားဖို့သင့်တော်မဲ့သတင်းတူတစ်ခုတော့ကြားရမှာအမှန်ပဲသူတို့အသွားကိုငါကဲကပ်ပြီးတော့နောက်ရောက်ကလိုက်မယ်ဆိုကောင်းကင်ကနေပြီးတော့မာဒရကြီးသားလိုက် ဥယျာဉ်နဲ့ဝင်သွားတော့ဥယျာဉ်နဲ့လိုက်သွားတာကြီးရှင်မင်းကြီးနဲ့ကေဝဘုံသားတို့ကလည်းမင်္ဂလာဥယျာဉ်တော်အတွင်းအင်ဂျင်ပင်ရင်းမှာမင်းကြီးထိုင်ဖို့ရန်ခင်းထားတဲ့မင်္ဂလာကြောက်ဖြာတဲ့မှာသွားပြီးတော့မင်းရဲ့ဘရိုဟိတ်တို့ထိုင်တော့ရှင်အနန္ဒအလောင်းမာဒရကြီးသားအင်ဂျင်ပင်ကြီးရဲ့သိရကြားတဲ့ကနေပြီးတော့သူတို့အထက်တဲ့ကသူတို့ပြောတာတွေနားထောင်နိုင်အောင်သူကနား တခါလေးသူကနားထောင်နေရရှိကြားလောက်တဲ့နေရာကသိကိုင်းဘောကနေပြီးတော့သိရကြားတယ်ကနေပြီးတော့ဒလူနားထောင်ပြီးတော့နေနှုတ်သာထိုင်မိရင်ပဲသုလမီပြမတာမင်းကြီးကကထေတအာစရိယအာစရိယဆရာကြီးကထေတတိုင်းမင်းစကားလျှောက်ထားပြောကြားကြပါကုန် ကိုင်းတိုင်းမြေစီရစကားပြောကြပါတော့ဆရာကြီးလို့ဒီလိုသူလူမျိုးပြမတာမင်းကပြောတဲ့အခါကျတော့ကေဝုဘုံနာကမဟာရာဇတဝကံနေဤတော့ကရောဟိမဟာရာဇမြတ်သောမင်းကြီးတဝရှင်မင်းကြီးဤကံနေနာတို့ကိုဤတော့ကရောဟိဒီနာတူးခဲ့ပါနှစ်ကိုကြပြောခြင်းအရှင်းနာဒီနာတူးခဲ့ပါအရှင်းနာများတူးလို့ပြောခြင်း သတ္တကံသောမန္တောဘဝိတ္တိသတ္တကံသောနာလိပ္ပတကြာရမယ်မန္တောအကြံစီအတိုင်းပင်သည်ဘဝိတ္တိဖြစ်ပေလိမ့်မည်လိနာကကြာရမယ်အတိုင်းမင်းဖြစ်ပါသည်ဗျာသတိမဟာရသမမဝဇဏံကရိယာတိသကလသံဘုဒီပေတံအေကရသံံကရောမိမဟာရသမြတ်သောမင်းကြီး မမကျွန်ုပ်၏ဝဆန္ဒစကားကိုသစေကရိယာတိအကဲ၍လိုက်နာညာသကလသံဘုဒ္ဓိပေသဗုဒိတ်ချွန်းလုံး၌တန်လျှင်မင်းကြီးကိုအက္ခရာသံအမျက်ဆုံးဧကရေမင်းကြီးဖြစ်အောင်ကြောမိပြုလိုပါသဖရာလို့ကျွန်ုပ်စကားကိုလိုက်နာတော်မူလို့ရှိရင်ဖြင့်သဗုဒိတ်ကျွန်းပြင်းမဧကရေဘယင်းကြီးဖြစ်အောင်ကျွန်ုပ်ကျေးဇူးဆက်ချင်ပါသဖရာလို့ ဒီလိုလျှောက်တော့ရထေသူဂိတ္တာရာဇာနောလို့ဘိက္ခာပရမ္ပရာဇာမြအဟောရှိရာဇာနောမင်းတို့ဒီရထေသူတိုင်းနိုင်ငံတို့၌ဂိတ္တာတတ်မဲ့မောကြကုန်၏မင်းဆိုလို့ရှိရင်တပြည်ရရဲ့နောက်တပြည်လိုခြင်းတပြည်ရရဲ့နောက်တပြည်လိုခြင်းဆိုတာဒါမင်းတို့ရဲ့ဓမ္မတာပဲမင်းရဲ့လောဘ အဲ့ဒီရထေသူဂိတ္တာရာဇာနောဆိုတဲ့အတိုင်း
ရှုလည်းဒီပြမတမင်းလည်းပဲမိမိရဲ့ဥဒ္ဒရာပင်သာလမြို့တမြို့တည်းနဲ့တင်းမတိန်နိုင်ပဲသဘူဒိတ်ကျွန်အပြင်းပါရှိတဲ့တရတပါးသောမြို့တရတပါးသောမင်းတို့အပေါ်မှာအေးဒီမင်းဖြစ်ရမယ်ဆိုတော့သူလည်းလိုချင်တော့ကတိတာအသရိယဂရိတာမိဒေဝသနံအသရိယဆရာကြီးကတိတာအကျောင်းအစီအတိုင်းပြင်လို့သာရေရတင်းတင်းပြောကြပါပြောပြပါဒေပင်ကြီးဝသနံတကားကိုဂရိတာမိလိုက်နာပါဆရာကြီးကြံမိတဲ့အတိုင်းအပင်အကျံစီကိုသာပြောဖုံးပွမလင်းလင်းပြောပြပါဆရာကြီးရဲ့တကားကိုကျုပ်လိုက်နာမယ်လို့ဆိုတော့ဒီမှာဒေဝကသူ့အကြံကိုဖွင့်ပြောဒေဝမယံဒီလုံးသင်္ကတိတဝါပထမံခௌတကနဂရဝရုံပိတဝါကနိတာမဒေဝသမုဒိနဩမင်းမြဖရာမယံအကျွန်ုပ်တို့ဒီသေနာမိမိမှာရှိတဲ့စစ်တကြီးကိုရုံသင်္ကတိတဝါယုံစု၍ပထမမေဝရှိဥစွာပင်လင်ခௌတကနဂရမြို့ငယ်တစ်ခုကိုရုံဘိတဝဝိညာဉ်ရေကဏိတာမရယူကုန်အံ့ဖရာရှင်မင်းကြီးဘုလို့တို့စစ်တက်ကြီးစုတစုတယုံနဲ့သွားပြီးတော့ရှေးဥစွာမြို့ငယ်ပြည်ငယ်တခုကိုသိမ့်မယ်ပြောတော့လွယ်လိုက်တာအဲ့ဒီမြို့ငယ်ပြည်ငယ်သိမ့်ပါကဘယ်ပုံပဲပန်းသိမ့်ပါတော့ဖရာလို့ဆိုတော့အဟိမ့်ကြီးသုရဒွာရိဏနဂရံပဝိသိတဝါရာသနာဝေခာမိဖြိမြို့ငယ်ပြည်ငယ်ကိုသိမ့်ပုံကအာမကျွန်းတို့ဒီသုရဒွာရိဏတကားငယ်ဖြင့်ပဝိသိတဝါနဂရံမြို့သို့ပဝိသိတဝါပဝိသာမိဝန်ပါပဝိသိတဝါဝန်ရောက်ပြီးတကာလရာသနာမြို့ရှင်ဖြစ်တဲ့မင်းတရားကိုဝေခာမိနားချစကားပြောကြပါမယ်ထုံးကြစကားပြောပြမယ်ဒီကနေပြီးတော့ရှင်မင်းကြီးရဲ့မြတ်စွာဘုရားသစ်တိဘောဘာရီစုယုံပြီးတကလားမြို့တစ်ခုကိုဝိုင်းတာဝိုင်းတာပြီးပြီဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်တကားငယ်တစ်ခုကနေပြီးအဲ့ဒီမြို့ထဲဝင်ရောက်သွားပြီးတော့မြို့ကဘယင်ကိုဤကဲ့သို့ဖြောင်းပြတကားပြောကြမယ်ဘယ်လိုပြောကြရမဟာရသဒုမာကံယုဒိနာကိစ္စနတ်တိမဟာရသမြတ်သောမင်းကြီးဒုံမာကံသင်္မင်းကြီးတို့အာယုဒေနစစ်ထိုးခြင်းဖြင့်ကိစ္စံပြုဝဲကိစ္စတိနတ်တိမရှိပါကေဝလံမကောရိယောသံတဘောဝဟောဟိကေဝလံသတ္တမကမာတို့၏ရိညောသုလမီဇမတမင်းကြီး၏သံတဘောဝလက်မဲ့နိုင်ငံဒီသာဆိုင်ဝောဟိဖြစ်တော်မူပါတဝရိသံတဝေဝဘဝိတ္တိတဝသင်္မင်းကြီး၏ရိသံမင်းစီစိတ်၏တဝေဝသိမင်းကြီးအားဖြင့်လည်းဘဝိတ္တိဖြစ်ပေလိမ့်မယ်ဒီလိုပြောရှင်မင်းကြီးအရှင်မင်းကြီးအခုစစ်တိုက်တဲ့သုလနီပြမတမင်းကြီးကဒီလိုလာဝိုင်းတဲ့ကိစ္စမှာစစ်တိုက်နေဖို့မဟုတ်ပါဘူးတကယ်ဆိုတော့အရှင်မင်းကြီးအကျိုးတို့ရဲ့ဘယံသုလနီပြမတမင်းကြီးရဲ့လက်နဲ့နိုင်ငံတော်သာဖြစ်လိုက်ပါလက်အောက်ကနိုင်ငံတော်သာဖြစ်လိုက်အဲ့ဒီလိုဖြစ်လို့ရှိရင်သုလနီပြမတမင်းကိုကျွန်ုပ်ပြောရင်ပြောတဲ့အတိုင်းနားထောင်ပါလေအရှင်မင်းကြီးရဲ့တိုင်ပြည်အရှင်မင်းကြီးရဲ့တိုင်ပြည်ပဲတိုင်ပြည်ပဲဖြစ်ပါစေမယ်ယုဇံတော်ပန္နအမကံဗလဝါနတ္တမဟာန္တတာယဧကံတေနပရာဇိတတိယုဇံတော်ပန္နအသာတကြီးလက်နဲ့မချပဲစစ်ပြိုင်ပါမူကအမကံဗလဝါနတ္တကျွန်ုပ်တို့ဤဘုရားရှင်ကြီးဤမဟာတ္တာယများပြားလာသည်ရဲ့ဖြစ်ကြောင့်ဧကံတေနဧကံဘေပရာသိတ္တိရှုံးပါလိမ့်မည်ဣတိဤသို့ဝက္ခမိပြောဆိုပါအံ့ဖျားအကရေအညံ့မခံမဲနဲ့စစ်ပြိုင်အန်တုမန်ခုမယ်ဆိုလို့ရှိရင်ရှင်မင်းကြီးတို့ကစစ်ပေါ်ပါအင်းအနေသာအနေသာအကျွန်ုပ်တို့ရဲ့သခင်ဇူလနီပြမတဘယင်းကအင်မတန်စစ်အင်ဘူပါရှင်မင်းယထအင်အားများတဲ့အတွက်ဧကံမဲ့အရှင်မင်းကြီးတို့ရှုံးပါလိမ့်မယ်လို့ဒီလိုပြောမယ်ပြောတော့လိုက်နာတာရှိတယ်မလိုက်နာတာရှိတယ်စ
ဆရာကဘယ်နဲ့လုံးမတုံးဆိုတော့သာစီမီဝဆရံဂရိတိသင်္ကနိတာမနံမေကျွန်းလို့ဤဝဆနံဖြောင်းကြ၍ချင်းကြောက်၍ပြောကြတဲ့စကားကိုသာစီဂရိတိအကယ်၍လိုက်နာညာနန္ဒူလိုက်နာတဲ့မင်းကိုသင်္ကနိတာမချီးမြှောက်ကြကုန်ဟံဒါလိုက်နာသူရှိတယ်မလိုက်နာရင်ဘယ်နဲ့လုံးမတုံးတော့စီကရိတတိယကေမလိုက်နာညာဇိဝိတက္ခယံပါပိတ္တဝါဇိဝိတက္ခယံအသက်ကိုင်းစီခြင်းတို့ပါပိတ္တဝါပါပိသာမအရောက်စီကုန်အောင်ရုပ်စိတ်တဝါစေထုတ်၍ဇိဝိတက္ခယံသက်ကိုင်းခြင်းတို့ပါပိတ္တဝါပါပိသာမအရောက်စီကုန်အောင်ပါပိတ္တဝါရောက်စီပြီးသကားလာတွေ့သေးနာအကျွန်တို့တို့ရဲ့ပါရင်ဆိုစစ်တတ်သူမင်းရဲ့စိတ်တတ်တို့ကိုခေတဝါယူဆောင်၍အိညာနဂရံတပါးသောမြို့ကိုကနိဿာမသိယူဟောအံကိဝေရဲ့အကြံတွေပြောတာရှင်မင်းကြီးကျွန်တို့တို့ပြောတဲ့အတိုင်းမလိုက်နာတဲ့မင်းစစ်ထိုးစိတ်တတ်ပြီးတဲ့ကာလသူ့ကိုဟာအဆုံးစီရင်ပြီးတဲ့ကာလသူ့စိတ်တတ်ရောအကျွန်တို့စိတ်တတ်ရောဒီစိတ်တတ်ကခုပေါင်းပြီးတဲ့ကာလတခြားမြို့တစ်ခုကိုသွားပြီးတော့သိအောင်တရောအဉ္ဉံတရောထုံမြို့မှအဉ္ဉံတပါးသောမြို့ကိုသင်္ကနိကဏိကာမအသိဉ္စုကုန်ဟာအဲ့ဒီတတိယမြို့သိမ့်ပြီးပြီဆိုလို့ရှိရင်လည်းပဲနောက်တစ်မြို့သိမ့်မယ်ဒုတိယမြို့နောက်တစ်မြို့ပြီးတစ်မြို့တစ်မြို့ပြီးတစ်မြို့တစ်မြို့ပြီးတစ်မြို့ဣတိဤသို့ဣတိနာဥပါယေနဤနည်းဖြင့်သကလသံဃုတိဘေးတပုဒိဋ္ဌိကျွန်းလုံး၌ရစ္ဆံတရားတပါးသောမြင့်တို့ဤပြေကိုဂဟိတဝါကဏိကာမသိဉ္စုကြကုန်အာသဘုဒ္ဓေကျုံးလုံးမှာရှိတဲ့တိုင်းပြည်တွေကိုအကုန်လုံးလက်အောက်ခံပြအောင်အကုန်သိမ့်မယ်။သိမ့်ပြီးတော့ဆရာဘယ်နဲ့လုပ်မလဲ။ဂေဟတဝါသိဉ္စုကြီးတကားလားဆရာဘာဏံပြိဝိသမာတိ။အောင်းပြည်လူတို့တထွေတောက်ကြကုန်အံ။ဟူ၍ဝတ္တဝါဝဒါမပြောဆိုကြကုန်အံ။အလုံးတိုင်းပြည်တွေသိမ့်ပြီဆိုတော့အောင်းပြည်တောက်ကြလို့ဒီလိုပြောမယ်ဗျာ။ဝတ္တဝါပြောဆိုပြီးသကလာဧကသတ္တရာသံတော့တရားတစ်ပါးသောမင်းတို့ကိုအမကံနဂရံငါတို့မြို့တို့အာနိတဝါအာနိတမရောက်အောင်ခေါ်ဆောင်ကုန်အံတရားတစ်ပါးသောမင်းတို့ဥတ္တရာတေသလာမြို့အကုန်ရောက်အောင်ခေါ်မယ်အာနိတဝါရောက်အောင်ခေါ်ဆောင်ပြီးသကလာဘုံညာနေမင်္ဂလာဥယျာဉ်ရဲ့အတွင်း၌အာပါဏမန္တသုရပါဏမန္တအာပါဏမန္တပံပြေတောက်ဖို့ရသင်္ကုတ်ကြီးမန္တကြီးကိုကာရတဝကာရပစ္စကာရကာရတမပြုစေကုန်အံကျွန်တို့တို့ရောဒီမင်္ဂလာဥယျာဉ်ထဲမှာတောက်ဖို့ကျင်းပါကိုရမန္တကြီးအဆောက်လို့ခိုင်းမယ်ပြီးတော့ကာရိတဝါသောလောကေကြည်တံကာလာသာတိတေတုသာတိသာတေတုဥပေါင်းအရာဥပေါင်းအတောင်းတို့၌သူရံသေးကြီးကိုထပိတဝါထပိမထားကြပါကုန်ဟာထပိတဝါသာတိတံကာလာတထာထုမင်္ဂလာဥယျင်ရဲ့အတွင်း၌နိသိင်းနေနေကြကုန်သောတရားတပါးသောမင်းတို့ကိုဝိတာမိတ်တမိတ်တကံအသိနဲ့ရောသောသူရန်သေအယက်ကိုပါရစ်တဝါပါရစ်သာမတိုက်ကြကုန်ဟာပါရစ်တဝါတိုက်ကြည့်၍သဗ္ဗေအလုံးစုံကုန်သောသဗ္ဗေပြီအလုံးစုံဖြစ်ကုန်သောရာဇာသောမင်းတို့ကိုဇီဝိတခယံသက်ကုန်ခြင်းသို့ပါပစ်တဝါပါပစ်သာမရောက်စေကုန်ဟာပါပစ်တဝါရောက်စေကြည့်သည်ရှိသောသကလသံဃုတိပေဧကတတရာဇာဒါနိတုတရားတော်သောမိမိပြည်တော်၌ဒေသံမိမဖြစ်ကိုအထာကတံမိမိတို့လက်ရအောင်ကရိတ်သာမပြုကြကုန်အံဧဝံတံသကလသံဃုတိပေအခရာဇာဘဝိတတိဧဝံဤနည်းဖြင့်တွင်ရှင်မိမိတိသကလသံဃုတိပေသဘုဒိတ်တွင်လုံး၌အခရာဇာအမျက်ဆုံးဧကရေမင်းရားကြီးသည်ဘဝိတတိဖြစ်ရပါလိမ့်မည်ဖျားဘလောက်ကောင်းတဲ့အကြံတရားတစ်ပါးသောမင်းတွေအကုန်အယုံကုန်ပြီးတော့သတ်ဖွယ်ရအဲ့ဒီအကြံရှိဒီအကြံနဲ့ဒီလိုပြောတော့သုလနီပြမတမင်းကလည်းလောဘဇောတိုက်တဲ့
မင်းဘီဘီသာဓုအာသရိယဧဝံဂရိတံမိကောင်းပြီဆရာဆရာပြောတိုင်းလုပ်မယ်တဲ့ဇလုံးမမတော်ပါဘူးလို့မပယ်ဘူးတော့ဆရာပြောတိုင်းလုပ်မယ်ဆိုတော့ကေဝုတ်ကဘယ်နဲ့ပြောတယ်လဲလို့ဆိုတော့မဟာရာဇသတုကံနောမန္တောနာမမဟာရာဇမြတ်ဆုံးမင်းကြီးအယံမန္တောဤယခုအကျွန်ုပ်တို့တိုင်းမင်းတဲ့အတိုင်းပင်တတုကံနောမန္တောနာမလေးနာကကြားရတဲ့အတိုင်းမင်းပါဖရာယံမန္တောနတ်တကားအင်းကြီးဟိဇာနိတုံယံမန္တောဤအကျွန်ုပ်တို့နှစ်ဦးတိုင်လေးနာကြတိုင်းမင်းတဲ့အတိုင်းပင်ကိုအင်းကြီးတစ်ပါးသောသူတို့ဒီဇာနိတုံပြည့်စင်မာနတ်တကားမထိုက်တံပါတသမာထို့ကြောင့်ပပင်စံအကတဝအကျေမချက်မူ၍ဝါချင်းကာလလေးဖြင့်မှုမပြုတ်မူ၍သီကောင်းစင်များစွာနေကမထမင်္ဂလာဥယင်တော်မှထွက်ကြပါစုခရာဒီလိုပြောပြီးတော့ရှင်မင်းရောပရောဟိတ်ရောဒီကြောက်ပြဘဝထဖို့ပြင်ညာရင်လိုက်ရင်ပဲအပေါ်ကနားတဲ့မဟာတရကြီးသားကသူတို့တော့သွားတော့ပါပဲဒီတော့ငါအကြောင်းပြီးအောင်ပြလိုက်အောင်ပါပဲဆိုပြီးတော့ဘိုင်းကိုသူကနှုတ်ပြီးနဲ့ချိန်ပြီးအဲ့ဒီတွဲလဲကနေပြီးတော့ကေဝုတ်ပုံသားရဲ့နဖူးပေါ်တဲ့တဲ့မှာတခါတည်းအငြိအကျေးဆွန့်ကြလိုက်ဒီနေ့ပုံသားတွေဒီအရေးသားတယ်လို့အဲ့ဒီလိုစွန့်ချလိုက်တဲ့အခါကျတော့ဘက်ကနဲ့အေးဆက်ဆက်ကြလာလို့ကိန့်အေးတော့မယ်ငါကခုပေါ်ကြလာတာပါပါလေ။ကောင်းကင်မော့ပြီးတော့ဗလတ်ပြည့်ပြီးပြည့်နေတော့ဒုတိယံပြီမစင်တုံးတုံးဗလတ်ထဲကြအောင်ကြ။ဖြတ်ပြီးပြီဆိုတော့မှကောင်းကင်ကနေပြီးပါပြောတယ်။မာဒရရှင်အနန္ဒအလောင်းမာဒရကြီးသားကကိဉ္စဓာတုံသတုကနာမန္တောတိသတုကံသောမန္တောတိနိညတိကေဝတအရှင်ကေဝတွန်တင်သည်သတုကံသောလေးနာသာကြားတဲ့မန္တောတိအတိုင်းပင်ဟူ၍နိညတိအောက်မေ့မှတ်ထင်ပေဣဒာနေဝသက္ကံသောဇာတော်ဣဒာနေဝယခုပင်လင်သက္ကံသောသင်တို့ရဲ့နှစ်ဦးသားလေးနာငါနှစ်နာနဲ့ဆိုသော၆နာကြားတဲ့အတိုင်းအပင်ဒီဇာတော်ဖြစ်ခဲ့သည်အခုငါကနှစ်နာနဲ့ဆိုတော့၆နာကြာသွားပြီပုဏ္ဏထကံသောဘဝိတ္တဝအနေကတ္တကံသောပြိဘဝိတ္တိပုဏ္ဏတပံအထကံသောငါဤအရှင်သခင်မင်းမောထမောက်ရောက်တကာလမဟောပါကြားရသဖြင့်ရှင်းနာကြာသောအတိုင်းပင်သည်ဘဝိတ္တဝဘဝိတ္တိဖြစ်လိမ့်မည်ဘဝိတ္တဝဖြစ်ပြီးတကာလငါတို့ရဲ့မိတ္တလာကြီးကမဟောရဲ့အင်းတို့မှာရှိကြတဲ့လူအပေါင်းကြားနာကြရတဲ့အတွက်အနေကသတ္တကံသောယာပေါင်းများစွာနာပေါင်းများစွာကြားတဲ့အတိုင်းပင်ဒီဘဝိတ္တိဖြစ်လိမ့်မယ်လို့ဒီလိုမှပြစကားလူတို့ဟိဝါဒစကားဖြင့်ဒီလိုပြောပြီးတော့မှဖြတ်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 နဲ့သူကကောင်းငင်ကလှုပ်တော့ဟာဒီကျေးသာဖန်ညပြုကြနဲ့ဒီလိုပြောနေတော့ကလေးဒီကျေးသားတို့ရဲ့ကိရိကိရိဆိုတဲ့အတန်ကိုခဏိတော့ဗမာကကရိကရိလို့ခေါ်တယ်ဒီအတန်ပြုတ်ပြီးတော့နှင်းမြန်စွာတော့ဒီအဟုန်ကဲ့သို့တော့အဟုန်မျိုးဖြင့်မိဋ္ဌိလာပြည်ဘက်ကိုတခါတည်းတချိန်လေးပြန်ခဲ့မိဋ္ဌိလာပြည်ဘက်တောင်းလို့ပြန်လို့မိဋ္ဌိလာပြည်ဘက်ရောက်ရင်ဒီမာဒရကျေးသားရဲ့သူ့မှာထုံးတန့်အစဉ်တစ်ခုရှိတယ်ဤတောင်းပြည်ရာတန်သဝတ္တံသူရဲ့ဝါအမှတ်အသားဒီလိုရှိပါတယ်မနဲ့တော့သစေကုတောစီအာရတသာသနာပန္တိတတေဝဂတိတဗံဟောတိအထသအန္တကုတေဩတရတိသစေကဲ၍ကုတောစီဒီဆုံးတစ်ခုသောအရမအာရတသာသနာဆောင်အပ်ခဲ့တဲ့သတင်းစကားကိုပန္တိတတေဝသုခမိန်အာသာလင်ကတိတပံပြောဆိုသင့်သည်သစီဟောတိအကရေဖြစ်ညာသာထိုသို့ဖြစ်သည်ရှိသောအန္တထိုသုခမိန်ဤအန္တကုတေပခုံးတွန်း၌ဩတရတိသက်ရောက်ဤငားနေဤတခြားကပြန်လာလို့သူရလာတဲ့တည်စကားဟာအလောင်းတော်မဟောတရာသုခမိန်တဥတီအာသာ
ပြောတဲ့နဲ့တည်းစကားဖြစ်ရင်အလောင်းတော်ရဲ့ပခုံးဆုံးလာပြီးတော့နားတယ်တဲ့သာသေမရာဒေဝီယာဘိကတိတုံဝတ္တိထုတ်ခြင်းကေဩဒရတိသာသေကဲ၏အမရာဒေဝီယာဘိအမရာဒေဝီအာလိကတိတုံပြောဆိုခြင်းကသာသေဝတ္တိအကေ၍သိညာအန္တထုဘယအလောင်း၏အုတ်ခြင်းကေရင်ကွန်းတတ်၌ဩဒရတိသခြင်းနား၍သာ၏အမရာဒေဝီကိုပါသိအသိပေးတတ်တဲ့တင်ဆိုလို့ရှိရင်အလောင်းတော်ရဲ့ရင်ကွန်းထဲမှာဒီမာဒရခြေသားလေးကဆင်းလာတယ်။သစီမဟာသနိနာသောတာပန်တအိမ်လုံးမှာရှိတဲ့လူတွေနားထောင်တဲ့သတင်းစကားဆိုလို့ရှိရင်ဘူမိယမလောင်းတော်ဤမြေနိုင်ကြံပြင်၌ဩဒရတိသစင်းရလာတော်ဤ။အလောင်းတော်တအိမ်ကအိမ်မှာရှိတဲ့လူအကုန်လုံးကြားရမယ့်သတင်းဆိုလို့ရှိရင်အလောင်းတော်ရဲ့အိမ်တော်ကြံပြင်ပေါ်တခါတည်းထုတ်ပြီးတော့နားလိုက်တာပဲ။